ဖျားသခင်ကကျမတို့ရဲ့အသက်တာကိုပေးတဲ့တကူတော်ရှိပါတယ်အဲ့ဒီတကူတော်ရဟာကျမတို့အသက်တာအတွက်ဖျားကလိုအပ်လို့ပေးထားတဲ့တကူတော်ဖြစ်တယ်အောင်မြင်ခြင်းအတွက်ဖျားရဲ့တကူတော်ကြောင့်ဒီနေ့မှာကျမဆွေးနွေးသွားချင်တာဖြစ်တယ် power for winning power အောင်ခြင်းတကူတော့တနေ့ကျမရဲ့အသက်တာထဲမှာအဲ့ဒီတကူတော်ကိုလေဘုရားသခင်ပေးထားတယ်ဆိုတာကိုသင်ကမမေ့စေချင်ဘူးဖြစ်တယ်ဟာလေလုယာအဲ့တော့အဲ့လိုပြောရခါမှာဝိညာဉ်ရေးရအောင်ခြင်းတမျိုးကိုပဲပြောတာမဟုတ်ဘူးကျမတို့ကိုကဏ္ဍတိုင်းမှာဘုရားသခင်အောင်မြင်စေခြင်းနဲ့ဘုရားခင်ကျမတို့ရဲ့အထဲမှာပေးထားတဲ့အသက်ဖြစ်တဲ့ဇိုဝီအသက်ကအောင်မြင်ခြင်းအသက်ဖြစ်တယ်သူကကဏ္ဍတိုင်းမှာ
Hallelujah. Payadikinga genduri go aumyene. Payadikinga amyenema aumyenjene sosane piapit. Dilobe tomorrow at the daddy mali. Aumyenjene. Tuabu yendra piatke lushi. Winye yada macabu, binya ye, jamma ye, blumu ye, ain't how ye, nangendre, gana raima. Tomorrow ye, mitazu at the daddy ma. Tomorrow ye, si boa yedi tema. Payadkinga aumyene duri. Tomorrow, a mood or long handed hammer. Aum yene duri, pipoyan, drap. Do ye aum yen gen de gorogu. Tomorrow go beboyan dressanashi. A joke of payadking, a jamma genlo pinna in a payadking, and nessore go nintop pinna in a dagoro jone. A payadking aum jingo pime. Lokai pitanari dema, tomorrow go aum jing quingo pime. See boy lode kama taste so ma payadking aum yane quingo pime. Ain't how ye the thing ain't how ye. အောင်မြင်ရတဲ့အခွင့်ကိုဖျားပေးမယ်လို့ပြောရင်ကြတော့မယုံကြည်နိုင်ဘူးဖြစ်တယ်။ကျမ်းစာထဲမှာခရစ်တော်ကြောင့်မို့လို့အရှုံးခံဖို့ရန်လိုတယ်ဆိုတဲ့အရာတော့ပါပါတယ်။ခရစ်တော်ကြောင့်မို့လို့နော်အိမ်ဆုံးရှုံးခံရတဲ့သူရှိမယ်မိသားစုတွေညီကောင်မောင်နှမတွေနော်စသဖြင့်အရှုံးခံရတဲ့အရာတွေရှိပါတယ်။အဲ့ဒါယေရှုကိုယုံကြည်တဲ့အတွက်ကြောင့်ယေရှုနောက်ကိုလိုက်ဖို့ဆုံးဖြတ်တဲ့အတွက်ကြောင့်
ရှိတယ်ဆိုတဲ့အကြောင်းကိုရေးထားတာပါဒါပေမဲ့ဒီလိုပြောလို့ကျမတို့ကအရှုံးသမားတယောက်လိုမျိုးဘဝကသွားရမယ်လို့ဆိုလိုတာမဟုတ်ဘူးဘုရားသခင်ရဲ့ဝိညာဉ်တော်ကကျမတို့ကိုအောင်ခြင်းအခွင့်ကိုပေးမယ်သင်ဘဝရဲ့ဝိညာဉ်ရေးရမှာဒါမကောက်ကျန်တဲ့အခန်းကဏ္ဍတွေမှာပါအောင်မြင်ခြင်းတကူတော်နဲ့ဘုရားသခင်ကအလုံးလုံးရှင်နေဆိုတာကိုနားလည်စေချင်ဘောလို့ကပြောပါတယ်နော် တတိပေးတယ်အသက်ရှင်တဲ့အခါမှာဒါမှမဲ့အသက်မရှင်တဲ့အသက်ရှင်ရုံမြပဲအသက်မရှင်တဲ့အောင်ဖို့ရန်အတွက်အသက်ရှင်ပါအသက်ရှင်တဲ့အခါမှာစူးရဖို့ရန်အတွက်ကြိုးစားတဲ့အားကစားသမားတယောက်လိုမျိုးချန်ပီယံတယောက်လိုမျိုးအောင်ခြင်းအခွင့်လုံးကအောင်ဖို့ရန်အတွက်အောင်မြင်ခြင်းနေရာကိုသွားနေတဲ့လူတယောက်ကဲ့သို့အသက်ရှင်မှလို့ပြောထားတယ် တတိပေးတယ်မိစေသင်ရဲ့ဘဝအသက်တာကအသက်ရှင်တဲ့အခါမှာအောင်ခြင်းတကူတော်နဲ့အောင်ခြင်းအတွက်အသက်ရှင်ဖို့ရန်အတွက်ဘုရားသခင်အလိုရှိအသင်းတော်ကိုမရဏနိုင်ငံရဲ့တကားတွေကမနိုင်ရဘူးသဘောကအသင်းတော်ကနိုင်ရမယ်အသင်းတော်ကအောင်ရမယ်ပြောပါအသင်းတော်ကအောင်ရမယ်အသင်းတော်ကအောင်ရမယ်အသင်းတော်ကဝိနာဖြစ်ရမယ်အဲ့ဒီ အဲ့ဒီလိုမျိုးဖြစ်ဖို့ရန်အတွက်ယေရှုကအသင်းတော်ကိုအခွင့်ပေးတယ်။ဒါပေမဲ့အသင်းတော်ကအောင်မှုရန်အတွက်ဘုရားအခွင့်ပေးတယ်ဆိုတာမသိဘူး။အောင်ခြင်းအတွက်ဘုရားမြေကြီးမှာထားတယ်ဆိုတာမသိဘဲနဲ့ဘုရားကြောင့်ဖြစ်ယုံလေးပဲနေမယ်ဆိုရင်ဘုရားကြောင့်တစ်ခုမြို့တစ်မြို့မှာရှိယုံလေးပဲ service လုပ်ယုံလေးပဲလုပ်နေမယ်ဆိုရင်အသင်းတော်အပြင်ပဝန်းကျင်မှာလူတွေကယ်တင်ခြင်းရလာမှာမဟုတ်ခရစ်တော်နဲ့အတူတူ အောင်ပွဲကိုခံဖို့ရန်အတွက်လိုတယ်ခရစ်တော်ကအောင်မြင်မြင်သင်ကရှုံးနေနေဖို့အတွက်ဘုရားသခင်အလိုမရှိခရစ်တော်နဲ့အတူတူအောင်ပွဲခံဖို့ရန်အတွက်ဝိညာဉ်ရနယ်ပယ်မှာပဲမကောက်နိုင်ငံရေးစီးပွားရေးလူမှုရေးကျန်းမာရေးအိမ်ထောင်ရေးကဏ္ဍအသီးသီးမှာဘုရားသခင်နဲ့အတူတူအောင်ပွဲခံဖို့ရန်အတွက်ဘုရားသခင်ကျွန်တော်တို့ကိုအကြံအစီရှိတယ်အောင်ခြင်းတကူတော်ကသင်ကိုနေတိုင်းမှာရည်ရွယ်ချက်တွေပြသလိမ
chene. Aung jin the guru wa. Topo bi li me. Tengu tai tong li me.
then go don apiling, then go joe zabo and don apiling, then a tega a ye duery go tot donzi lame. Aung jin de guru got thing with ye yen a chilani lamu and a twee sound lame. Dawi go twee sound head the lube. Aung jin de guru got thing with ne dima. Tao long jinne no taboyan dwa, then go no so lame.